မင်္ဂလာပါရှင်ရန်ကုန်ခေတ်သစ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့မြန်မာပြည်ထနာကိုဗတ်စုံချင်းကက်ဂိုင်တွဲဖို့လုံခြုံရေးကောင်စီမှအမေရိကန်တောင်းဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မြန်မာစစ်တပ်ကနိုင်ငံမှာဒီမိုကရေစီနှိကျရွေးကောက်ထားတဲ့အစိုးရကိုဖျောက်ချပြီးအစိုးရခေါင်းဆောင်တွေကိုဖမ်းဆီးခဲ့ပြီးနောက်၃နှစ်အကြာမှာနိုင်ငံဟာပြည်ထနာပေါင်းစုံနဲ့ရင်ဆိုင်နေရတယ်လို့ကုလသမဂ္ဂကပြောဆိုထားပါတယ်မြန်မာနိုင်ငံတွင်းအခြေအနေအရဆိုရင်နိုင်ငံတကာလုံခြုံရေးကိုချိန်ချောက်လာနေပြီးအထူးသဖြင့်တော့အင်ဒိုပစိဖိတ်ဒေသရင်းနိုင်ငံတွေအထွတ်ဖြစ်တယ်လို့ကုလသမဂ္ဂနိုင်ငံရေးဆိုင်ရာအမေရိကန်အထူးသံမက်ကြီးရောဘတ်ဝုကပြောပါရယ်ချိန်ချောက်မှုဖြစ်စေတဲ့ကိစ္စရဲ့၃ခုကိုအမေရိကန်ကအလေးထားဖော်ပြလိုပါရယ်ပထမတစ်ချက်ကတော့ပြီးခဲ့တဲ့၅လတာအတွင်းမြန်မာစစ်တပ်ရဲ့အရက်သားတွေပေါ်နေကြောင်းတိုက်ခိုက်မှုဟာ၅ဆတိုးလာပါရယ်2023နိုဝင်ဘာကနေ2024မတ်လအစောပိုင်းအတွင်းမှာမြန်မာနိုင်ငံတဝမ်းမှာစစ်တပ်ကလေကြောင်းတိုက်ခိုက်မှုပေါင်း988ကြိမ်လုပ်ခဲ့ပြီး34ရာခိုင်နှုန်းကအရက်သားတွေကိုထိခိုက်စေခဲ့ပါတယ်စစ်တပ်ကလေကြောင်းတိုက်ခိုက်မှုတွေအပြင်လက်နက်ကြီးနဲ့ပစ်ခတ်တာတွေမီးရှို့တာတွေကြောင့်လည်းတရားမဝင်အာဏာသိမ်းခဲ့တဲ့လွန်ခဲ့တဲ့3နှစ်ကစလို့အိုးအိမ်တွေကျောင်းတွေဆေးရုံစည်းကမ်းတွေတာသနိကအဆောက်အုံတွေပျက်စီးခဲ့ရပါတယ်မြန်မာနိုင်ငံမှာလေကြောင်းတိုက်ခိုက်မှုတွေကိုဟန်တားနိုင်ရေးအတွက်မြန်မာစစ်တပ်ကိုလေရင်စီရရှိမှုကိုကန့်သက်တားမြစ်ဖို့ကုလသမဂ္ဂလုံခြုံရေးကောင်စီကိုအမေရိကန်ကတိုက်တွန်းကြောင်းလဲတမ်မက်ကြီးဝုကပြောပါရယ်ဒုတိယအနေနဲ့ကတော့နှစ်ပေါင်းများစွာပြည်ပခအတွင်မပေါကွဲသေးတဲ့ကျဉ်ကျန်ဆက်လက်နေတွေနောက်မြန်မာပြည်ခါမှာပါဝင်ပတ်သက်သူအားလုံးကမြေမြုပ်မိုင်းတွေပို့ပြီးတုံးလာတာတွေကြောင့်လည်းနိုင်ငံဟာကမ္ဘာမှာပေါက်ကွဲပစ္စည်းတွေအများဆုံးရှိနေတဲ့နိုင်ငံတစ်ခုဖြစ်လာနေတယ်လို့လဲတမ်မက်ကြီးဝုကပြောပါရယ်ဝန်ထဲစရာအခြေအနေတွေကြုံတွေ့နေရတဲ့မြန်မာနိုင်ငံမှာထပ်ပြီးကြုံတွေ့နေရတဲ့ကိစ္စတွေကတော့မြေမြုံမိုင်းနဲ့မပေါက်ကွဲသေးတဲ့ကျဉ်ကျန်ဆက်လက်နေတွေကြောင့်နေစဉ်ပြန်မြလူ3ဦးသေဆုံးဒါမှမဟုတ်လေထိခိုက်ဒဏ်ရာရရှိနေပါတယ်မြေမြုံမိုင်းတွေနဲ့စစ်ကြံပေါက်ကွဲပစ္စည်းတွေကြောင့်အရက်သားထိခိုက်သေဆုံးမှုအရေအတွက်ကပြီးခဲ့တဲ့နှစ်တွေနှစ်ဆကျော်တိုးလာကြောင်းကုလသမဂ္ဂကလေးတငယ်ရန်ပုံငွေအဖွဲ့ UNICEF ကလည်းအစီရင်ခံထားပါတယ်အလုံးစုံခြုံငုံချင်းကံမှုနဲ့ကမ္ဘာလုံးဆိုင်ရာအရေးယူဆောင်ရွက်မှုမရှိရင်တော့ဒီတုံလုံးခြောက်ခြားကြအခြေအနေတွေရဲ့တားကောင်းဖြစ်ရသူအခြေအတွက်ဟာလာမယ့်စေစုံနှစ်တွင်20နှစ်တိုင်တိုးလာပါလိမ့်မယ်။မိုင်းရှင်းလင်းရေးနဲ့မပေါက်ကွဲသေးတဲ့စစ်လက်နက်တွေရှင်းလင်းရေးကိုချက်ချင်းခွင့်ပြုဖို့မြန်မာနိုင်ငံတွင်းကသက်ဆိုင်သူအလုံးကိုတောင်းဆိုပါတယ်လို့လည်းမစ္စတာဝုကပြောပါရယ်။နောက်ဆုံးအချက်ကတော့မြန်မာနိုင်ငံအတွင်းအကူအညီလိုအပ်နေသူတွေကိုလူသားချင်းစာနာမှုအကူအညီတွေတိုးပေးမှာဖြစ်တယ်လို့လည်းသူကပြောပါရယ်။2018ခုနှစ်ကစလို့မြန်မာဘင်္ဂလားဒေ့ရှ်ဒေသတွင်းကရိုဟင်ဂျာပြည်ထနာကိုတုံ့ပြန်ကင်တွယ်ရေးအတွက်အမေရိကန်ပြည်ထောင်စုကဒေါ်လာ 1.4 ဘီလီယံထည့်ဝင်ပြီးဖြစ်ပါရယ်။လူသားချင်းစာနာမှုဆိုင်ရာအရေးပေါ်တုံ့ပြန်ဆောင်ရွက်ရေးအစီအစဉ်တွေအတွက်တခြားသောအလူရှင်တွေကလည်းရန်ပုံငွေတိုးပေးကြဖို့ကျွန်တော်တို့အားတက်တရောပန်ကြပါရယ်။ရန်ပုံငွေထည့်ဝင်မှုကအရေးပါတယ်ဆိုပေမဲ့လူအပ်နေသူတွေလူသားချင်းစာနာထောက်ထားမှုတွေကိုရရှိနိုင်မှသာအရာရောက်ပါမယ်လို့လည်းတမ်မက်ကြီးဝုကပြောပါရယ်။ဒါကြောင့်လည်းလူသားချင်းစာနာထောက်ထားမှုအကူအညီပေးသူတွေကိုအတားအဆီးအနောက်ရှက်မရှိဝင်ရောက်ခွင့်ပြုဖို့လည်းတောင်းဆိုပါရယ်။ဒါအပြင်လူသားချင်းစာနာထောက်ထားမှုပေးသူတွေနဲ့ကျန်းမာရေးစောင့်ရှောက်သူတွေအတွက်လုံခြုံရေးဘေးကင်းမှုနဲ့လွတ်လပ်မှုရရှိရေးလိုအပ်သလိုဆောင်ရွက်ဖို့လည်းတောင်းဆိုကြောင်းကိုတမ်မက်ကြီးဝုကပြောကြားခဲ့ကြောင်းသိရှိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဒေါ်အောင်ဆန်းစုကြည်ဘယ်ရောက်နေလဲဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အချင်းချခံထားရတဲ့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ဘယ်မှာရောက်နေလဲဆိုတဲ့မေးခွန်းဟာဗဟေရီတစ်ခုဖြစ်နေခဲ့တာတစ်နှစ်ကျော်ကြာလာပါပြီဒါပေမဲ့နေပြည်တော်တည်ထက်အချုပ်ထောင်မှာထိမ့်သိမ်းခံနေရတယ်လို့ယူဆရကြောင်းဒေါ်အောင်ဆန်းစုကြည်ရဲ့ရှေ့နေအဖွဲ့နဲ့နှိစက်သူတို့ကလွတ်လပ်တဲ့အာရှအတန်းကိုပြောပါရယ်အချင်းထောင်ထဲမှာဒေါ်အောင်ဆန်းစုကြည်လိုအပ်တဲ့ဈေးဝါနဲ့ပစ္စည်းစရင်ကိုအပတ်စဉ်တနင်္လာနေ့တိုင်းရှေ့နေအဖွဲ့ကလက်ခံရရှိပါရယ်ပြီးခဲ့တဲ့တနင်္လာနေ့ကလည်းနေပြည်တော်အချုပ်ထောင်မှာပဲထောင်ဝင်စာပို့ခဲ့တယ်လို့လုံခြုံရေးအကြအမည်မဖော်လို့တဲ့သတင်းရင်းမြစ်ကပြောပါရယ်ထောင်ဝင်စာကိုအဲ့ဒီမှာပို့ရတယ်ဆိုတော့အဲ့ဒီမှာပဲရှိတယ်လို့ယူဆတယ်ဟု၎င်းကပြောပါရယ်ဒေါ်အောင်ဆန်းစုကြည်သွားကိုက်ဝေဒနာခံစားနေရတယ်ဆိုပြီးတင်းင်းနေကြားနေရတဲ့အတွက်ထောင်အာဏာပိုင်တွေနဲ့အပတ်စဉ်တွေ့တဲ့အခါတိုင်းအန်တီနေကောင်းလာလို့မေးတဲ့အခါမှာကောင်းပါတယ်လို့သာပြောတယ်လို့အဲ့ဒီသတင်းရင်းမြစ်ကပဲဆက်ပြောပါရယ်ရှင်နေအဖွဲ့ဟာ2022ခုနှစ်ဒီဇင်ဘာလ30ရက်နေ့နောက်ဆုံးအမိန့်ချတဲ့နေ့နောက်ပိုင်းကစပြီးဒေါ်အောင်ဆန်းစုကြည်နဲ့လုံးဝတွေ့ခွင့်မရတော့ပါဘူးတွေ့ခွင့်ရဖို့အာဏာပိုင်တွေကိုအကြိမ်ကြိမ်တင်ပြထားပေမဲ့အခုအချိန်ထိအကြောင်းတစ်စုံတစ်ရာပြန်ကြားတာမရှိသေးပါဘူးဒေါ်အောင်ဆန်းစုကြည်နဲ့အတူအချင်းချခံထားရတဲ့နောက်ပိုင်းမှာပြန်လွတ်မြောက်လာခဲ့တဲ့ဒေါ်အောင်ဆန်းစုကြည်ရဲ့စီးပွားရေးမူဝါဒအကြံပေးဖြစ်သူဩစတြေးလျလူမျိုးစီးပွားရေးပညာရှင်ရှောင်းတာနဲ့သူမရဲ့သားဖြစ်သူကင်မ်အဲရစ်တို့နှစ်ဦးကလည်းဒေါ်အောင်ဆန်းစုကြည်ဟာနေပြည်တော်မှာပဲအချင်းချခံနေရတယ်လို့ယူဆကြပါပေမဲ့အထောက်ထားတော့မရှိကြပါဘူး
เสียหน้าชิงผู้ชมมุจิตันสุริยะธรรมะในปางมิอาสวาเนียเจจูจ้าแข่งกันยาบีในท้องเดเซปีเนมาเปลี่ยนเลยลมยาวเขเรอัตคุณเสชเนเจดอลเซนสุจิฮะในท้องเดเซตคุณเอฟไฟลามาเสตกะเดจอบยานาเต็งบินาแฟนซีแข่งกันยากาดิโมกรีซินิจ้าจุยเก่าเตมยาวทาร์เอโซยาโกเพชาแข่งกันยาบารี ดวงเส้นสุจิฮะนั่งเงาะใจเหมือนกันปกโกจารุเน่นั่งเงาะเขาสองพี่ชาวอินชูเกตัวบ้าผู้ชมมุจิไม่อย่างไรอุสาวเน่อาณาเต็งสิกาวสิกาดวงเส้นสุจิอ่ะบอกสวยเจ๊สกุกุเน่ท่าวเดนต้องจะต้องเน่ช้าไม่เข็บีน่าไปมาท่าวเดนโง่เนสักคนนี้พี่ชอบชาเกบารี ดวงเส้นสุจิเอลูรูจามาที่บอกจะจามูจาและสิ่งที่เนี่ยอธิจารกุมาพบยาเวียเปียกเวนี่เรนีท่าเดียกุสิ่งของสิ่งก็แผ่นดินนี่ได้ลูนั่งเงยหัวเป็นตรงเตะตัวอุตส่าห์สูนังกับเปียวบารี ดาวเส้นสุจีเนี่ยเป็นแต่บีมีเงี้ยบุเสียสุยาเอจิอุซิธานาเปียกเวนชิดูทุกอย่างยุ่งใจมุจโจอุนายเวงโกเสตเวมีเงี้ยบุจูซาเกบิเมฟงละแข่งพิสุรามชีวาบุที่ได้มาในไทยเนี่ยตามพิจิตรเกมเอริสฮามีเงี้ยแทนเล่ไปยาวเข็มไปเป็นทายาบินาจะคุณเนี่ยเสนอวารีลามามีเงี้ยแทงอ่ะปัตมาโจเอจิมพีซาดจาวละแข่งยาชีเกบารี ดาวเส้นสุจีเนี่ยเป็นเจ้าปงจำอยู่เปียงช่วยไล่เดสุราบลูนี่เนี่ยมายุ่งจีจ้าจ้าวมชีบาบุหุตุกับเปียวบารีไม่ก็เนี่ยเจ้าปงจำอยู่เปียงช่วยไล่เดสุราบลูนี่เนี่ยมายุ่งจีจ้าจ้าวมชีบาบุหุตุกับเปียวบารี เอรินี่ก็ปูยเล่เจ้าผู้เอเล่เจ้าอีเรนี่อาวาโลเกมเอริสกับเปียวบารีเช่นเรื่องที่เด็กจวดเดชีเร่ติดกางเนี่ยนิยารมหอบผู้หูสบารีและชีเชม่ามีมาในงานอปูไล่ใจเอาเนี่ยจวดอปูเจนลิเซจิกรีเซนจิกรีทีมยันเจนีปีแต่เนี่ยเป็นลมมาอปูเพียงสองเชมเปียวบารีดาวเส้นสุจิเป็นมาชีเดเลสุราเน่เป็นแต่ปีเจ้างงมีมาชีเร่อเมริกันแตงโยที่แตงโยนี่ก็ตระหนักถึงสัตว์มีมียามาจงเปลี่ยนพิจารามาชีเว ดาวเส้นสุจิโกเป็นสิทธาเนปโชงชาเจ้าเนชัดเจนเป็นลูกเป็นบทดาวสู่เจ้าสบายทุกอย่างจะดีกว่าด้านหนุ่มยากเกวารีอาณาเต็งต้องเนกาลาจีดาวเส้นสุจิปอบอยู่มุสเซเนปงเซงโอจิเจนอาพีสิกาวสิกาดาวเส้นสุจิโกลูกเป็นเมลูมาเทนเจ้าช่างจานเนกับโยจางเกวารีสิกาวสิกาเจนสวยสังจีนิเลกษาความอยู่กษาในวงชาเรลุตุกาสวารี ทั้งนี้ตัวนี้เนี่ยเรื่องลูกค้าในราสุ่ยเลยถ้าตัวจะมาอยู่ในผิวขาวบ้าพี่ลูกเลสุรตัวจะน่ากักติมก้าวหน้าบ้าบุหูช่างจานเนี่ยก็พิจารณาเกี่ยวกับที่ชี้อาวารี